Myanmar platform ပြည်သက် ကြီး အားလုံး ပဲ မင်္ဂလာ ပါ Myanmar platform ပြည်သက် ကြီး အတွက် အခု တင်ဆက် ပေး ခြင်း အကြောင်း အရာ က အင်တာ 39 ဝယ် သလို လေယာဉ် လက်မှတ် တွေ လည်း ဝယ် ကြ ပါလို့ တောင်း ဆို နေ ကြ တဲ့ pilot တွေ အကြောင်း ကို တင်ဆက် ပေး ခြင်း ပါတယ် COVID ကြောင့် စီးပွားရေး လုပ်ငန်း တွေ ထိခိုက် မှု တွေ ကြုံ တွေ့ ရ တဲ့ အထက် အစိုးရ ဆုံး က တော့ တည်ယူ ပို့ ဆောင် ရေး လုပ်ငန်း တွေ ပါ ပဲ နေနဲ့မှာပဲ နေ ကြ ဖို့ နဲ့ အပြင် ထွက် သွား လာ ခြင်း တွေ queue site ကြ ဖို့ တနေရာ နဲ့ တနေရာ ကူး တန်း သွား လာ ခြင်း တွေ ပိတ် ပင် ထား ပြီး တော့ တနိုင်ငံ နဲ့ တနိုင်ငံ ကို တောင် ဖြတ် ကျော် ဝင် ရောက် ခြင်း တွေ တားမြစ် တဲ့ အထိ ရောဂါ ပိုး ကူး စက် မှု တား ဆီး ခြင်း တွေ ကို တင်း ကျပ် တဲ့ စည်းကမ်း တွေ နဲ့ သတ်မှတ် ထား ကြ တာ ဖြစ် ပါတယ် ဒီ အတွက် ကြောင့် အများ ပြည်သူ တည်ယူ ပို့ ဆောင် ရေး နဲ့ ခီး သွား လုပ်ငန်း တွေ က COVID ကာလ အတွင်း စီးပွားရေး လုပ်ငန်း လဲ ပတ် ခြင်း တွေ ရပ် တန့် တာ ပိတ် သိမ်း ရ တာ မျိုး တွေ နဲ့ ကြုံ လာ ရ တာ ဖြစ် ပါတယ် ကဘာပေါ်က နာမည်ကြီး ခီးသွား ဝင် ဆောင် မှု လေကြောင်း line company တွေ တဲ့ က အချို့ ဆိုရင် တော့ အလုပ် သမား short ချ တာ နဲ့ စီးပွားရေး လုပ်ငန်း ရှုံး နေ လို့ ဒေဝါလီ ခံ ရ တာ မျိုး တွေ တောင် ကြုံ လာ ရ တဲ့ အထိ ပါ ပဲ ကဘာ တစ် လုံး ကူးစက် ဖြစ် ပွား နေ တဲ့ corona ကပ် ရောဂါ ကြောင့် စီးပွားရေး လုပ်ငန်း တွေ အထိ နာ နေ တဲ့ လေကြောင်း line company တွေ က သူတို့ ရဲ့ တည်ယူ ပို့ ဆောင် ရေး လုပ်ငန်း တွေ နဲ့ စီးပွားရေး ငွေကြေး ဘဏ္ဍာ ရေး တွေ မှာ ဘယ်လောက် အထိ နာ နေ တယ်လဲ ဆိုတာ နဲ့ ခီးသွား လုပ်ငန်း ပုံမှန် ပြန် လဲ စတင် ဖို့ ဘယ်လောက် ထိ ရုန်းကန် နေ ကြ တယ်လဲ ဆိုတဲ့ အခြေအနေ တွေ ကို ဖော်ပြ လာ ကြ ပါတယ် အများ ပြည်သူ လူထု ခီး သွား တဲ့ အနေ နဲ့ က သူတို့ လေကြောင်း line company တွေ လုပ်ငန်း တွေ ဝန်ထမ်း တွေ ပေါ် လဲ အခွင့် ရေး ပေး ကြ ပါ အောင် လို့ pilot တွေ က ထုတ် ဖော် ပြော ကြ လာ ကြ ပါတယ် လေကြောင်း line လက်မှတ် တွေ ကို နေ အိမ် မှာ 3 နဲ့ အိမ်သား 3 စက်ကူ တွေ ဝယ် တယ်လို့ ဝယ် ကြ ပါ လို့ social media ပေါ် လှုံ့ ဆော် ရေး သားမှု တွေ နဲ့ တောင်း ဆို လာ ကြ ပါတယ် business insider သတင်း ရဲ့ ပြော ကြ ချက် အရ လေယာဉ် မောင်း တွေ က သူတို့ အတန် မွေး ဝမ်း ကြောင်း နဲ့ စီးပွားရေး နယ်ပယ် ရဲ့ အနာဂတ် ဟာ ဆိုရင် social media ပေါ် က follower တွေ ကို တိုးရှို့ တောင်း ပန် ဖို့ ပဲ ရှိ နေ ပြီး အပျော် ခီး တွေ ထွက် ဖို့ နဲ့ လေကြောင်း ခီး သွားလာ ဖို့ ကြိုတင် လက်မှတ် တွေ ဝယ် ယူ သုံး ဆွဲ ကြ ဖို့ ပဲ ဖြစ် တယ် လို့ ဆို ပါ တယ် Instagram ဆာမျက်နှာ ပေါ် က ဓာတ်ပုံ တစ်ပုံ မှာ ဆိုရင် EasyJet ရဲ့ pilot ဖြစ် တဲ့ Charlotte Dielman ဆိုသူက buy flight ticket like you buy toilet paper ဆိုတဲ့ စာတမ်း ပါ စိုင်းပုတ် ကို ကိုင်ဆောင် ထား ပြီးတော့ # save aviation # in this together ဆိုက social ပေါ် မှာ မျှဝေ ခဲ့ ပါတယ် ခီး သွား လုပ်ငန်း နဲ့ လေကြောင်း line စီးပွားရေး နယ်ပယ် တွေ မှာ အခက် အခဲ ကြုံ နေ ရ တဲ့ အခြေအနေ ကို ဖော်ထုတ် ပြသ ခဲ့ ပြီးတော့ သူမ ရဲ့ ဦးဆောင် မှု အောက် မှာ ပြင်သစ် Dolos အခြေစား Virgin Atlantic လေကြောင်း line လေယာဉ်မှု Chris Ford က လည်း နောက် လိုက် ပါဝင် လာ ခဲ့ ပါတယ် Ford က သူ့ ရဲ့ Captain Wilson ကို ဝစ်ဆင် ပြီးတော့ အင်တာ 3 စက်ကူ တွေ 3 တလို ပဲ လေယာဉ် လက်မှတ် တွေ ကို လည်း ဝယ် ကြ ပါ အောင် လို့ ဆို ပါတယ် ကျွန်တော် ရဲ့ လုပ်ဖို့ အကင် ဖက် တွေ နဲ့ အခြား သူ တွေ အများ ကြီး အလုပ် လက်မဲ့ ဖြစ် ကုန် ပါ တယ် အဲ့ဒီ ထဲ မှာ ကျွန်တော် လည်း ပါဝင် ပါ တယ် မသေ ကြ တဲ့ အနာဂတ် တွေ က ရှိ နေ ခဲ့ တာ ကို လို့ Ford က Business Insider ကို ပြော ပါ တယ် ရိုးတွက် တဲ့ စိတ်ကူး idea ကြ သူ့ အတွက် အနည်း ငယ် တော့ ပျော် ရွှင် မှု ရ တယ် ဆို တဲ့ အကြောင်း ကို ပြော ပြ ပြီး အပြင် မဲ့ ကောင်း ငင် အောင် ထွက် ရက် နေ တဲ့ uniform နဲ့ Ford ကို tissue light တွေ ပစ် ပောက် ပြီးတော့ ဂတ်တူ စက်ကူး ကိုင် ပြီး ရိုက် တဲ့ idea တွေ ကို တား ဖြစ် သူ နဲ့ ရိုက် ခဲ့ တယ် ဆို တဲ့ အကြောင်း ကို ပြော ပြ ခဲ့ ပါ တယ် လေယာဉ် အမှုတမ်း DLMAN နဲ့ Foro 2 ဦးသားက COVID ကာလကြီး ပြီးဆုံး ပြီးတဲ့ နောက် အချိန် တွေ မှာ အသုံး ပြု နိုင် မဲ့ ခီး သွား လက်မှတ် တွေ လေယာဉ် လက်မှတ် တွေ ဝယ် ယူ ကြ ဖို့ တိုက်တွန်း ကြိုးပမ်း ခဲ့ ကြ တာ လည်း ဖြစ် ပါ တယ် ဒါ တွေ အပြင် တိုင်ပေက ပြည်တွင်း လေကြောင်း line company တွေ မှာ တော့ ဒီ လို ထူးခြား တဲ့ စိတ်ကူး နဲ့ လေကြောင်း line ခီး သွား လာ မှု အများ ပြည်သူ အပန်း ဖြေ ခီး စင် တွေ ကို စီစဉ် ပေး ခဲ့ ပါ တယ် လာပေါင်း အတော် ကြာ ခီး သွား လာ အပန်း ဖြေ ခြင်း တွေ နဲ့ ကင်း ဝေး နေ ခဲ့ ရ တယ် ခီး သွား ပြည်သူ တွေ အတွက် တိုင်ပေ ဆောင် ရှမ်း လေစိတ် က လူပေါင်း 90 ကို ဟန်ဆောင် အပန်း ဖြေ ခီး ထွက် ဖို့ အခွင့် ရေး ပေး ခဲ့ ပါ တယ် တကယ် လက် တွေ မှာ ခီး သွား တာ မျိုး မဟုတ် ပဲ ခီး သွား အပန်း ဖြေ ခြင်း လို မျိုး ကို စီစဉ် ပေး ခဲ့ တာ ပေါ့ ဟန်ဆောင် ခီး သွား ခြင်း ကို လေစိတ် က စီစဉ် ပေး ပြီးတော့ လူ တွေ က ဘယ် နေရာ ကို မှ ခီး သွား လာ ခြင်း မ ရှိ ပဲ လေစိတ် ကို လာ ရောက် ခွင့် ခွင့် ပြု ပေး မှာ ဖြစ် ပါ တယ် နေတဝတ်တာအတွေ့အကြုံမှာလေးစိတ်ကိုသွာလာမဲ့ခီးစဉ်ဖြတ်တန်းဆက်ရောက်အတွေ့အကြုံတွေနဲ့နောက်ဆုံးလေရင်ပေါ်အတက်အဆင်းလောက်ခွင့်နဲ့ခီးဆုံးမှာဖြစ်ပါတယ်။အဆိုပါဟန်ဆောင်ခီးသွာချက်အစီအစဉ်ကိုဇူလိုင်2ရက်4ရက်နဲ့9ရက်တွေမှာစီစဉ်ပေးမှာဖြစ်တယ်လို့သိရပါတယ်။လူတွေကခီးသွာလာဖို့အခွင့်အရေးမရှိကြဘူးလေ။ဆောင်ရှမ်းနိုင်ငံတကာလေးစိတ်ကနေလေကြောင်းခီးသွာရတယ်လို့မျိုးအတွေ့အကြုံပေးမဲ့အခွင့်အရေးကိုယူနိုင်ပါတယ်။အဒီမှာလေရင်ပေါ်အတက်အဆင်းလေရင်ဖြတ်တန်းဝင်ရောက်ခွင့်နဲ့ခီးစဉ်သွာတယ်လို့မျိုးတင့်တော်တဲ့ဝန်ဆောင်မှုအစီအစဉ်တွေကိုပေးမှာဖြစ်ပါတယ်လို့တိုင်းပင်ဆောင်ရှမ်းလေစိတ်အမှုဆောင်ဒါရိုက်တာက CNN သတင်းကိုဖြေကြားခဲ့ပါတယ်။